Vieni qua, Marino. Ti provo qua, Marino. O gioia le pole, no? No, le colle, no? ကျွန်တော်မင်းတို့အကျွန်တော်မင်းတို့တော့ရဲဟိုမင်းတို့အကျွန်နဲ့ပတ်အကျွန်တော်တော့ရဲသူတွေနဲ့ပတ်သက်တဲ့လူတွေအကုန်လုံးမှုတ်ကြိမ်မှာမှာတို့ကအပွင့်လေးပြောတာမှုတ်ကြိမ်မှာမင်းတို့အကုန်လုံးဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Relation Channel နေပြန်လဲကြိုဆိုလိုက်ပါခင်ဗျာခုပြီးတော့မှာတော့ဘွေစီဝဆိုရင်အားလုံးအတိပိတဖြစ်ပါရဲ့နော်ကရင်ပြည်တွေကတော်လိုင်းတွေ့ရကောင်းတယောက်ဖြစ်ပါရဲ့နော်အဲ့တော့ဟိုတလောကကြိုက်မရောမှာပေါ့နော်လင်းဘုံကျဲတဲ့ကိစ္စကအဓိကပြတ်မှတ်ကပါနော်ဘွေစီဝဘုံကျဲချတာဖြစ်ပါတယ်ဒါပေမဲ့လည်းဘွေစီဝကန်တီးပြီးတော့လွတ်မြောက်သွားတယ်ပေါ့နော်အဲ့တော့ဘွေစီဝကဘသူလောက်ကြံတာလဲဆိုပြီးမှဒီရဲဘော်ရှန်လီကတော်တော်လေးပောက်ကွဲနေတယ်ဗီဒီယိုဖိုင်ရဲ့အဲ့ဒီသတင်းပေးတွေကိုဖမ်းမိထားပြီဆိုပြောထားတဲ့အကြောင်းရယ်နောက်တစ်ကရင်သတင်းတွေရဲ့တခြားသတင်းတွေပြောထားတဲ့ရဲဘော်ရှန်လီရဲ့ဗီဒီယိုကိုကျွန်တော်ကြည့်အောင်ဖ
တက်တမနှစ်တမသုံးတမလေးတမငါတမချောက်တမခွန်တမခွန်းခုလုံးကိုမင်းတို့လွတ်လွတ်လာခွင့်ရှိတယ်သူတို့လမ်းဖွင့်ပေးလိုက်မယ်မင်းတို့သတင်းယူခွင့်ရှိတယ်ဒါပေမဲ့မင်းတို့သတင်းမှန်ကိုပေါ်ပေးအဲ့တမခွန်းခုလုံးမှာမင်းတို့စစ်ယူနီဖောင်းစစ်ခွေးယူနီဖောင်းဝေးရဲတဲ့ကောင်ဘယ်နှကောင်ရှိတယ်မအောင်ပြောချစ်ရှင်လေးပဲမင်းတို့တတ်แท้မှာပဲလေမင်းတို့ပို့တယ်လက်ခါချောက်ပဲမင်းတို့စားမင်းတို့အဲ့แท้မှာပဲမင်းတို့အသေးခံချစ်ရှင်လေးပဲကျွန်တော်စေးကခင်ရဲ့စေးပြူရနဲ့ပတ်သက်ပြီးကျွန်တော်ထပ်မပြောတော့ကျွန်တော်ကခင်ကြီးကောင်းမာတယ်နော်တပြောကောင်းမာတာနော်ဟိုဂျောကလည်းပေါ်တယ်နော်နားကလည်းကောက်တယ်နော်အေးမင်းတို့အကြောက်မင်းတို့အကြောက်မင်းတို့လှုပ်သွားတယ်ဟိုကမင်းတို့အကြောက်နဲ့ပတ်အကြောက်လှုပ်သွားတဲ့သူတွေနဲ့ပတ်သက်တဲ့လူတွေအကုန်လုံးအမှုတ်ကျိန်မှာငါတို့ကအပွင့်လေးပြောတာအမှုတ်ကျိန်မှာမင်းတို့အကုန်လုံးမင်းတို့သတင်းပေးတဲ့သူတွေလည်းငါတို့မိထားပြီးသွားပြီကဲနော်ကဲဘာပြောကျင်လေမင်းတို့ဘာမင်းတို့ဘာပြောဘာဘာဝင်ပြောကျင်သေးလဲအဘွားလားမင်းတို့မင်းတို့ TikTok ပေါ်မှာပဲတော့ပြောငါတို့က live ပြောတာငါတို့က live ပြောတာ live ပြောတာအခုကုမမမင်းတို့ဝင်ရေးလို့ရတယ်မင်းတို့နေပြည်တော်ကနေပြည်တော်လူပနေရောက်ကြည့်နေတယ်နေပြည်တော်ကနေတော့လူမိသားစုဘနစုကြည့်နေတာအစကျွန်တော်အတိအကျပြောလို့ရတယ်ငါတို့ကပညာမဲ့တွေမဟုတ်ဘူးရှင်းလားမင်းတို့လူအကောင်တွေကိုမဟုတ်ချိန်ဖို့အတွက်ငါတို့ပညာတတ်တွေအခုစုနေတာငါတို့လူငယ်တွေအကုန်လုံးကနီးပညာရှင်တွေယူရဲကဲနော်အဲ့တော့ဘိုးရေးစီဝါနဲ့ပတ်သက်ပြီးတော့တော်တော်လေးပေါက်ကွင်းနဲ့တွေ့ရမှာနော်တရုတ်ကိုသွားပြီးတော့တောင်းပန်စရာမလိုဘူးရုရှား2ကိုဖတ်နေစရာမလိုဘူးလေငါတို့ပြည်သူကျွေးတဲ့ခမင်းကိုစားပြီးတော့ငါတို့ညီပေါ်မှာပဲငါတို့တော်နိုင်နေတာရှင်းတယ်နော်ကျွန်တော်ပြောပြရဆိုတော့မင်းတို့ကငါတို့လူငယ်ကောင်းဆောင်ကိုမင်းတို့ကမိမ့်မလို့မိမ့်မရနဲ့မင်းမလို့မင်းမရအောက်တန်းစားစကားရပြောရင်ကျွန်တော်ဇက်ကအရင်နေထွက်ပေါ်မှာကျွန်တော်မရင်ရင်ကျွန်တော်ကအဲ့လိုရုံးပါတယ်ကောမင်းတို့ကဒါနဲ့လက်တိုက်လိုက်ဟိုကနဲ့လက်တိုက်လိုက်ဖေအောင်ကြောက်ရစီကလက်တစ်ဖက်မပေါဘူးမင်းတို့တတိရှိမင်းတို့ထဲကဘုံချုပ်ချိုက်လိုက်ကောင်တကောင်ထွက်လာပဲချိုက်တဲ့ကောင်တကောင်ထွက်လာပဲစောက်ကြောက်တနက်ကင်မှမင်းတို့ကနေရထိုင်တဲ့ကောင်ခါကြမှာအတူထိုးပြီးတော့မှပြည်သူကို6ပြရဲတဲ့ကောင်းလေမင်းတို့စောက်ဆင်လောက်ရတော့ဟဲ့ငါတို့တနက်မပါလုံးဝကိုဘာလက်နဲ့မှမရှိသေးရဒီနေ့ချိန်ထိငါတို့မင်းတို့ကိုရှင်ပြိုင်ထိုးနေနိုင်တာမင်းတို့သိရနော်လက်နဲ့မဲ့ကွာလက်နဲ့မဲ့ဆိုလဲပဲဒါငါတို့ကဆင်နေမဲ့ဟုတ်တယ်နော်လက်တော့ကြောင်းနေစလာဟဲ့မြစ်ပြုတ်စားပြီးတော့၄ချိန်ခဲ့တဲ့ကောင်းလေကွာရှင်းမင်းရှိရှင်ရှိလေးရှိဘယ်ဘာမှမရှိပဲနဲ့လစ်ချင်ခဲ့တဲ့ကောင်းနေငါတို့ကငါတို့ကဆုံးဆုံးရှိတာဘာမှမရှိဘူးစောက်ယူတွေမင်းတို့ငါတို့လူငယ်တွေကိုမင်းတို့လှုပ်ချင်တာလှုပ်ခဲ့ပြီးသွားပြီမင်းတို့အခုညီမျိုးစုံနဲ့ငါတို့ရဲ့နိုင်ငံခေါင်းဆောင်တွေကိုလည်းမင်းတို့တွေလှုပ်ချန်ခဲ့ပြီးသွားပြီညီမျိုးစုံနဲ့ဘောကြောင့်ဆန်းကစပြီးတော့ဘောကြောင့်ဆန်းတဲ့လူငယ်လူလက်ပိုင်းပြအဲ့ဒီအချိန်မှလည်းပဲသူတို့ခွေးကြီးခွေးကြံရုပ်မှာပြီးဘိုးကြောင့်ဆန်လောက်ကြံခဲ့တယ်ဘိုးကြောင့်ဆန်ခန္ဓာကိုယ်တွေကိုဝင်သွားတဲ့ကြည်လေကြည်လေအဲ့ဒီကြည်လေကြည်လေတိုင်းကငါတို့ပြည်သူတွေကနှလုံးသားတွေကိုထိသွားလို့ပဲဒါပေမဲ့မင်းတို့လုံလို့ရတာကအခု2023မှာနောက်ဆုံးပဲကွာကျွန်တော်ပြောရတာကပြောရဲတယ်ကျွန်တော်ဘာကြောင့်လဲဟုတ်တယ်
ငါတို့မြေပြင်မှာရှိတဲ့ကောင်လေငါတို့ကောင်းကောင်းသိတယ်ငါတို့ရဲဘော်တွေနဲ့ငါတို့အများနဲ့တိုင်ပင်ဆွေးနွေးနေတဲ့ကောင်ငါတို့သိတယ်ငါတို့ရဲဘော်တွေစိတ်တဲ့ဘလောက်ထိမြင့်မြတ်တယ်ဆိုတာဘလောက်ထိဇွဲလုံးလာကြီးတယ်ဆိုတာမစ္စနာကြည့်ကွာ၃နှစ်ကျော်ပြီကွာဟုတ်လားစဘောမတွေအကုန်စဉ်းစား၃နှစ်ကျော်ပြီငါတို့တပြားတစ်ချက်မှလာစားမရဘဲနဲ့ဒီကနေ့ချိန်ထိငါတို့ပြည်သူစစ်မှာမှရက်တိနှိုင်ရငါတို့ကဝေးတက်ဖွဲ့ဝင်နိုင်မင်းတို့လို့တော်မစားတုတ်ပြီးတော့မှပတ်စံတောင်းစားပြီးတော့မှခြေရောင်းနဲ့ဒိုင်ကိုတွားပြီးတော့အကောက်လေးကောက်ဖဲဝမ်းကိုကောက်နောက်ဆုံးဖာတယ်မစီရပါမင်းတို့ကခေါင်းမုတ်ဖြတ်တဲ့ကောင်လေးဟုတ်တယ်ကောင်းတယ်ပြည်သူတွေဆက်ပြောင်းနေနေတော့ဖုံးတွေးဖုံးသိမ်းနိုင်တွေးနိုင်သိမ်းခွရလို့ဖြစ်နေတာဟုတ်တယ်ချီမင်းတို့ငါတို့၃နှစ်ကျော်ပြီ၃နှစ်ကျော်ပြီ၃နှစ်ကျော်ပြီငါတို့အခုလက်ရှိယက်တီနေတာငါတို့ပြည်သူနဲ့အတူတူယက်တီနေတာပြီးတော့ငါတို့အခုရှိနေတဲ့လူငယ်အားလုံးကခေါင်းဆောင်ကြီးပဲလူငယ်အားလုံးကဗိုလ်ချုပ်ကြီးပဲလူငယ်ခေါင်းဆောင်ကဂျန်နယ်ကြီးပဲရောမင်းတို့နားထောင်မင်းတို့နားထောင်မင်းတို့ဗိုလ်ချုပ်အစံလေးကနေတိုင်းရင်းသားခေါင်းဆောင်အမြောက်အများရန်နဲ့ချီပြီးတော့မင်းတို့ခွေးချင်းခွေးချင်းရုပ်မှပြီးတော့မင်းတို့လောက်ကြံခဲ့တာမိမလို့မိမရနေယောက်ျားဆိုဒဲစိန်ခေါ်ပါလားမင်းတို့မင်းတို့ဒင်းရဘုံချဲရဲတဲ့ကောင်နေမင်းတို့ပြောက်မင်းတို့လင်းရင်ဆိုရလဲငါတို့ကဂိူမဆိုင်တာဂိူမဆိုင်တော့ပဲမင်းတို့မျိုးတွေအကုန်လုံးသိပြတာရှင်ရောပြည်သူခံနေလို့နော်ကျွန်တော်ရဲ့မိဘတွေရောရောတို့ကျွန်တော်ပြည်သူတွေမျိုးထဲမှာခံနေလို့နော်မနေ့ကကျွန်တော်အပေါ်လူမျက်ကြော်နဲ့လဲကျွန်တော်တိတ်ဆက်ခဲ့တယ်ဟလာပြည်သူတွေရဲ့မျက်နှာကိုကြည့်နေလို့အဲ့မျိုးတွေကိုကျွန်တော်ဝင်မတိုက်တာအာဘွင့်လေးပြောတာမင်းတို့လိုစိတ်ကြိုက်မျိုးမဟုတ်လို့ဒါကျွန်တော်ပွင့်လေးတော့ပြောတာကျွန်တော်မိဘတွေစဉ်းစားကြည့်ပြလာရှုတင်ဦးလေမန္တလေးလောင်းမှာအချားမျိုးလေမင်းတို့ကောင်းစင်တရမင်းတို့မြေုံဆွဲတာငါတို့ကဘယ်ဘက်ကလည်းလမ်းလိုက်နေငါတို့ကဒီဘက်လမ်းလိုက်ဆရာစိတ်ကူးမရှင်နဲ့အဲ့လောက်ထိငါတို့မတုံဘူးအဲ့လောက်ထိငါတို့မအောင်ဘူးမင်းတို့နှစ်ပေါင်း80ကြောကြာမင်းတို့ပြည်သူဗန္နာခွန်နေနဲ့တိဆောက်ထားတဲ့မင်းတို့ရဲ့ဘာဘာကြီးချင်းကြတက်ရေစုံမှာမျောနေနိုင်နေဆိုရလဲငါတို့တက်တဲ့ပြပြီးသားညောင်းနေညောင်းနေကျင်းနေကျူးနေမှာဆိုတော့တန်းစီနေအောင်လဲငါတို့လုတ်ခဲ့ပြီးသားတတိရှင်ထွက်ခဲ့ဆိုပြီးတော့ငါတို့နေတဲ့အိမ်လေးကိုတနက်နေ့ဖောက်ခဲ့တဲ့ကောင်လေးကိုလောက်ချီသွားအောင်လဲငါတို့လုပ်ပြခဲ့တာရောရှင်းလားမင်းတို့ရုရှားမှာတွားပြီးတော့စစ်ပညာသင်ရမှာမဟုတ်ဘူးငါတို့ကငါတို့ညီပေါ်မှာနေငါတို့တိုင်းသားညီကိုတွေနဲ့အတူတူလေ့ကျင့်ခဲ့တာဟုတ်ကဲ့ဒါတော့เนาะရဲဘော်ရှမ်းလေးပြည်ဖြစ်ပါတယ်เนาะအဲ့တော့ကြိုက်မြောမှာလေရင်ဘုံကျဲတဲ့ကိစ္စနဲ့ပတ်သက်ပြီးတော်တော်လေးကိုပောက်ကွင်းတာဖြစ်ပါတယ်เนาะအဲ့တော့စကားစတွေကတည်တိုင်းပဲဒီမင်းမလို့မင်းမရပါတော့လေရင်လည်းဘုံကျဲတဲ့အခြေအနေပဲသူတို့ရှိရပါတော့စစ်တိုက်တဲ့အောက်မှာအောက်ချင်မှာစစ်တိုက်တဲ့အနေထားသူတို့မှမရှိတော့ဘူးเนาะအဲ့တော့ဘာပြောဒီဝေစီဝါတော့လွတ်မြောက်သွားတယ်ပေါ့เนาะလွတ်မြောက်သွားတာတရင်ကောင်းပေါ့เนาะအဲ့တော့လောလောဆယ်မှာတော့ရဲဘော်ရှမ်းလေးကတော့သူ့ရဲ့ဒီဟီးရိုးပေါ့เนาะသူ့ရဲ့ဟီးရိုးဝေစီဝါကိုထိလို့တော်တော်လေးကိုပောက်ကွင်းတာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့သတင်းတစ်ပုဒ်ကြည့်အောင်เนาะဒါကတော့ဆရာလေးမြင့်ကျော်တင်ဆက်ထားတဲ့ရှမ်းမန်းစစ်စင်နဲ့ပတ်သက်တဲ့ဟာလေးပေါ့เนาะမန်လေးရဲ့အခြေအနေတွေသိရမှာဖြစ်ပါတယ်เนาะအလေးများသတင်းတွေနဲ့သိရင်းတွေကိုပို့နေတဲ့အခြေအနေကိုတဖြည်းဖြည်းကျွံ့ဝင်ရောက်ရှိလာတာကိုတွေ့ရတယ်ဒါတော့စင်ကူကိုအမေရိကန်ပြည်ထောင်နဲ့ပူးပေါင်းတပ်တွေကတရားစာရင်တော့အပြည့်ဝထိန်ချုပ်သိမ့်ပိုက်ထားတယ်ဆိုတဲ့သတင်းကိုထက်ခါထက်ခါအတည်ပြူရင်အဲ့ဒီကရက်ကကပေါင်းနေစီရောက်ဗီဒီယိုလေးပို့နေလိုက်အဲ့တော့အားလုံးသိတဲ့အတိုင်းပဲနော်စင်ကူကတိန်းခါတဲ့ပြင်ကိုမနေ့ကဆိုရင်ဒီရာရှိဒီခုနှစ်ယောက်လားသူတို့ရဲ့အင်တာဗျူးလည်းတက်လာပြီးသားနော်ဒါပေမဲ့ဒီဘောမ channel မှာကြာဘယ်လိုပြောလဲဆိုတော့စင်ကူမျိုးကသူတို့ဒီစစ်ကောင်စီပြန်ပြီးတော့ထိန်းချုပ်လိုက်နိုင်ပါတယ်ဘာညာစီပြောနေကြပါနော်အဲ့တော့ဟိုကသတင်းအမှားတွေစတိုက်လွင့်နေပါနော်ဒါပေမဲ့သတင်းအမှားတွေသူတို့စတိုက်လွင့်တာကအခုချိန်မှာအဲ့သတင်းအမှားတွေသူတို့ပဲပြန်ထိတည်တယ်ဆိုတော့တွေ့ရတယ်ပေါ့နော်ဆိုတော့စင်ကူအပြီးမှာစင်ကူမနီယာတိုက်ပွဲပြီးမှာအမေရိကန် PDF ကဟာတပိတ်ကြီးကိုစဉ်းလာတွေ့ရမန္တလေးမှာတော့ဒီနေ့ဒီချိန်ထိတတရရအေးချင်တယ်ပဲဆောင်ရွက်နေတာမျိုးတွေ့ရပြီးတော့မြို့ကပုံမှန်လေပတ်နေတာကိုတွေ့ရပြီးတော့ဖက်စစ်တပ်ကတော့မန္တလေးရဲ့အထက်မြင့်တိုက်ဒီမှာစနိုက်ပါတွေနဲ့ခံစစ်ပြင်လာပြီးရဟရင် MI35 အစင်လေးပြင်ဆင်ထားတဲ့ဗီဒီယိုကျွန်တော်တို့ကြားသိရပါတယ်ဆိုတော့တပိန်ကြီးကိုတိုးဝင်သွားပြီးရှမ်းမြောက်အဆက်မရယာပတိကြီးစင်ကူတပိန်ချင်းအဆက်ရှိတဲ့ရှမ်း
ရှမ်းပြည်နယ်နဲ့မန္တလေးအစပ်မှာအမျိုးပြည်ရဲ့ပူပေါင်းတပ်တွေရောက်ရှိနေပါတယ်။ဒါကိုတစ်ချက်ကျွန်တော်တို့မှတ်သားထားကြရအောင်။နောက်တစ်ခုကကျွန်တော်တို့ဒီ TNL MND ထိုးစစ်နောင်ချိုအပီးမှာပြုံးလင်းကိုမဝင်ပဲနဲ့မိုးကုတ်နောက်တစ်ခု MND ဟာ31ရက်နေ့ဒီဒရလာကတော့ဒီအပီးရတဲ့ကိစ္စတရုတ်ဒီရဲ့စိုးရိမ်ချက်ချလို့တဲ့ကိစ္စ MND ရပ်ပေမဲ့တန်လီကလုံးဝမရက်ပါဘူးလို့ဒီကနေ့ထုတ်ဖော်ပြောကြားလိုက်ပါတယ်စစ်ဆိုတာခဏခဏရက်အောင်ဝီစီမုတ်တိုင်းရက်အောင်ဘရုံးဝဲလည်းမဟုတ်ဘူးခေါင်းလောင်းတန်ကြားတိုင်းရက်အောင်လည်းလက်ဝဲဝဲမှာမဟုတ်တာဆိုတော့အတိတ်ပဲပါတဲ့စကလုံးလေးစကားစုလေးတစ်ခုကိုတန်လီရဲ့ဘူချုပ်ပြောရေးဆိုခွင့်ရှိသူပြောလားဘူချုပ်တာဖုံးချော်ကဒီကနေ့ထုတ်ဖော်ပြောကြားလိုက်အပြီးမှာဒီလိုကမမ္မတတာထောက်ခံကျူဆိုငင်ကြလို့တွေ့ရအောင်အဲ့တော့ကျွန်တော်တို့ခဏခဏပြောတော့ရတယ်ဒီကဆံပွဲစစ်နေတယ်အန်ယူဂျီနေတော့တမိုင်းရေအစုတွေကိုဆံပွဲစစ်နေတာမျိုးကိုကျွန်တော်တို့ကြော်မသွားပါဒါအရေးကြီးတဲ့အချိုးကွေတစ်ခုတရုတ်ခင်းချင်းနေပြီဆိုတော့သတိကြီးကြီးထားပါအမနီ30ရက်နေ့ဒီအဖြစ်ရက်တဲ့အပေါ်မှာဒီလိုလူရဲ့ညုံညင်တယ်လို့အများကြီးထွက်ပေါ်လာဒီခိုင်းတာလို့ရအောင်တရုတ်ရဲ့လက်ကင်တုတ်တက်လာဆိုရဲမိခုနေလေဖတ်ပေါ်ရေးပါတယ်ဒို့ပေမဲ့လက်တွေ့မြေပြင်မှာတော့ MND တက်ဒီလာရှောတက်တတူရှေ့မှာဓာတ်ပုံရိုက်ဗီဒီယိုရိုက်ထားတဲ့ပုံတွေကိုကျွန်တော်တို့တွေ့နေရပါတယ်အဲ့တော့လက်တွေ့စစ်မြေပြင်မှာမိခဲ့တော့အခင်းတင်းတဲ့မိခဲ့တော့ viewer ပေါ်ဆောင်ဇာနေလေဆိုတာတက်အပ်ပြောလို့မရပါမယ်တရုတ်ကြီးကတော့လေးပါတီခေါ်ပြီးတော့နိုင်ငံရေးကစားကွာဆက်ခဲတယ်ဆိုမှာ31ရက်နေ့ကဗမာပြည်ရဲ့စီရင်နိုင်ငံရေးအချိုးပိတ်ကြီးတစ်ခုကိုရောက်မယ်နေ့တနေ့လို့ကျွန်တော်တို့တူတူနဲ့လူရင်တုံ့တက်ပြရစဒီနိုင်ငံရေး၄ပါတီကမနေ့ကပဲတရုတ်နိုင်ငံထောက်ခံသွားတယ်ပေါ့နော်အဲ့တော့ဘလို့ခင်းချင်းနေဖြစ်မလဲဆိုတော့ကျွန်တော်စောင့်ကြည့်ရမှာပေါ့နော်ဆိုလိုက်က31ရက်နေ့နောက်ပိုင်းအခင်းချင်းဟာဗမာပြည်အတွက်အလွန်အရေးပါတော့အချိုးပိတ်ကြီးတစ်ခုနဲ့တရုတ်ကစားကွက်တရုတ်ရဲ့ညှို့မှန်းတဲ့အခင်းချင်းဟာလူတော်လိုက်ရင်ကိုဘလောက်ကမ်းမိုးဆွတ်ဖက်နိုင်မလဲကျွန်တော်တို့တော်လိုက်အင်းအားစုတွေဘလောက်ခိုင်မာတယ်လဲဆိုရင်အဖြစ် solution ထွက်မယ်အခြေဆိုလိုက်လား30ရက်နေ့နောက်ပိုင်းရက်တာကိုတတိမပြတ်ချက်ချက်စောင့်ကြည့်ထားမှာလို့ပါတပြေနေလည်းပေါ့ရန်သူကရန်သူကတိတ်စီချင်တာဗျမတိအောင်နေရလေအောင်ပွဲတစ်ခုဒီစကားလေးအတိုင်းပဲကြော့ရဲ့စေးဝါကျွန်တော်တို့လည်းဘက်တရီယာစစ်ကြောင်းရဲ့စစ်ကြောင်းမှုအင်မတန်ထက်ထက်မြက်မြက်ရှိတဲ့ပြင်ခေါင်းဆောင်လူလက်ပိုင်းတယောက်ဖက်စစ်တဲ့လော်ဘီတစ်တိုက်ကတည်သွားပြီးကြာသွားပြီးဆိုပြီးတော့ဝမ်းသာပျော်ရွှင်တဲ့ဗီဒီယိုတွေအားလုံးတွေ့ပါဒါပေမဲ့ရန်သူကသိစေခြင်းတော့လည်းမတည့်အောင်နေရတာကကျွန်တော်တို့တော်တယ်ကြီးဟုတ်တယ်ကြော့ရင်စေဝါကျန်းကတာလို့မာပါတယ်ဆိုတဲ့အကြောင်းသတင်းစကားပါပြပြီအခြားထိခိုက်မျက်နှာတွေဆုံးရှုံးမှုတွေတော့ရှိကြည့်ကြပါတဘုံမပြောတဲ့နေတော့ပြောသေးပါအဲ့တော့တောင်ပိုင်းစစ်ဒေသဟာအင်မတန်ရှုပ်ထွေးနေတဲ့အခြေအနေဖြစ်နေပါကိုလူသူမျိုးသူ့လူကိုမျိုးအဖွဲ့အစည်းပေါင်းမြောက်များစွာနဲ့ရှုပ်ထွေးနေတဲ့အခြေအနေမျိုးတွေကိုကျွန်တော်တွေ့မြင်နေရတယ်တောင်ပိုင်းထဲမှာတချို့တလန်စိတ်ဝင်နေမှုအခြေအနေကိုလည်းကျွန်တော်တို့မျက်မြင်ကိုတွေ့ကြရတယ်ဒါကြောင့်မို့လူရင်းကတိုးတဲ့ဒါပုံနဲ့တူမိတ်ဆွေအောင်ဆောင်တဲ့ရန်သူတွေကိုတတိကြီးကြီးထားပြီးရောစီးရဲနိုင်ငံရေးအတွင်းစီးအပြင်စီးအလေစီးစီးတွေအထက်ထက်နဲ့ဆက်ဆံရေးတည်ဆောက်ဖို့တောင်ပိုင်းတိုင်းကိုအတူတတိပေးတိုက်တွန်းလိုပါတယ်ဖစစ်တဲ့ရဲ့ထောင်လိုင်းစရဖောက်အစရှိတဲ့တချို့တလန်လုပ်ငန်းစဉ်ဟာအင်အားကြီးမားတဲ့ကရင်တပ်တော်ကြီးဖြစ်တဲ့ KNU ကိုအစိမ့်စိမ့်မှောင်မှောင်ဝဲအောင်လုံသွားနိုင်ခဲ့တယ်ဆိုရဲတောင်ဟင်းတင်ငန်းစာဘူးယူပြီးဟုတ်တယ်ပါတီတို့အမိုးတို့အတီးတို့အကြော့တို့ရင်အတွင်းစီအပြင်စီအလဲစီစီတုံးစီနဲ့စီနိုင်ငံရေးကိုကြက်ကြက်မှတ်မှတ်ခင်းချင်းဆောင်ရွက်ပါလို့ဒီနေရာကနေစိုးရင်စွာနဲ့တိုက်တွန်းတတိပြုပါဒီအကြောင်းကိုပြီးတော့နောက်တစ်ချက်ကဒီကနေ့ FV ကုနီလာသူ့ channel မှာတင်ထားတယ်စကိုင်းတိုင်းတွေကရင်းမှပြီးညို့မှဂိတ်ဂိတ်ဝင်တောင်းနဲ့ဂိတ်တိုက်နေတိုက်နေ
တိုက်နေငါရဲ့ခေါင်းဆောင်ဆိုတာဖာဆိုတာပကပါလာပလာပလာပါပါလာမသိသေးဘူးပြည်သူကိုပြည်သူစီကပတ်စံတောင်းတဲ့ကောင်ကြီးရှက်တိုက်ရင်လဲပါသိလို့ရတယ်ကွာတဲ့ကကြံကြံကထထကမမတော့ပြန်ပြီးတော့ပြည်သူကိုဂိတ်ခွင့်နဲ့ပြည်လမ်းမပါပါဂဲတာပြီးတော့ပတ်စံကောက်နေတဲ့လူတွေကိုတော်ရင်တက်ကဘီအန်နော်ရီတော်ရင်တက်ကဂုံတူပါရဲ့ဘောတူပါညာစာကတင်းပြင်းထန်ထန်ချုပ်ချဝေဝံပြီးဒီဂိတ်ကိုဒီကြောက်ပုံးလေးလူလူကကြမ်းမိုင်ကြီးတည်းသွားလာတယ်ဒီဂဲနေနဲ့ဘယ်လိုသွားမလဲခတ်မှမှခတ်ထက်ထက်နဲ့ရရတင်းတင်းတုတ်ပြန်သွားတဲ့ဖြစ်ဖြစ်ကိုကြည့်လိုက်ရအောင်ဒါကိုကြည့်ကြရပြီစကိုင်းကိုကျွန်တော်ဒီတစ်ခေါက်ပြောဖို့ပြောပါတယ်စကိုင်းမှာစရလမတပိတုံးပြီတကိဒီလိုနီးနဲ့ဂိတ်ဖွင့်ပြီးအခုအောက်တလို့လို့ဂိတ်ကြီးကောက်တလို့လို့မကြီးခွဲတလို့လို့ဘာလို့လို့ညာလို့လို့ ਨੇ ရယူနေတဲ့ငွေကြီးတွေဟာဒီတော်လန်ကြီးတဲ့ကိုစီးဝင်ပါလားဆိုရင်မိကုန်းတစ်ခုကြည်ကြဲပြက်ပြက်ရှိလာတော်လန်ကြီးကိုတဲ့ကိုမစီးဝင်ပဲကိုကျိုးစီးပွားအတွက်ဆောင်ရွက်နေတဲ့သူတွေအများပြားလေးကျွန်တော်ကြားသိနေရဒါတော့စရလမတပိတုံးဝင်တကိတ်ဖြစ်နေတဲ့အစီအမံတွေကိုမိသူကခွင့်ပြုတာလေမိသူကဆောင်ရွက်နေတာလေအမှုဆိုင်နေနေမှာရှိတဲ့ PDF တွေအချို့ပူပေါင်းတက်တွေကတိတိကျကျမီမီယံဖြင်းရှင်းမှုလိုအပ်နေပါဘူး။ကျွန်တော် NUG ကိုပြောနေတာကတော့ပဇော့ကမြုပ်ထွက်နေပြီဖြစ်တော့ပြောနေတော့။နောက်ကျနေတော့ NUG နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ပြောဖို့ကျွန်တော်လုပ်ကောင်းတယ်။ချင်းချင်းလိုက်ပြီ။ဟုတ်တော့ပဇော့ကမြုပ်ထွက်တယ်။ကိုလို့စီရရှိတဲ့ကိစ္စတွေကိုပြက်ပြက်တားတားရဲရဲတင့်တင့်နဲ့ကျွန်တော်တို့ရှစ်ဆက်ရှောက်ကြရရတယ်။အဲ့တော့လမ်းဖောက်ကြစတော့တော့စကိုင်းတိုင်းမှာရှိတဲ့တော်လိုက်အင်အားစုများအမိုဒီအောက်မှာရှိပြီးတော့တကယ်ကိုအမှန်ကန်ကန်ရပ်တည်တဲ့အင်အားစုများအပါအမိုဒီအောက်မှာမရှိတော့အင်အားစုများကစူစီးညီညွတ်တဲ့တပေါင်းစုတိဆောက်ပြီးလူလူကိုနှိပ်စက်နေတဲ့လူလူစီကစနလမတပိတုံးပေတကိတ်ဖြစ်နေတဲ့ဟာတွေတော်လိုက်ရမမွေအလွဲသုံးစားလုပ်မှုတွေလူလူ့ဘုံအနိုင်ကျင့်မှုတွေတက်ဖြတ်နေမှုတွေကိုတင်းတင်းကြပ်ကြပ်ပြက်ပြက်တားတားအတုကင်တွေပေးပါလို့ကျွန်တော်ဒီညာကနေပြောလို့ပါတယ်။အနေဒီကိုပြောတာပါဆက်အမြုပ်ထွက်နေတဲ့အတွက်လှုပ်ချင်လို့မလှုပ်ချင်နေ။သူတမိုင်းသူရေသူစိုက်ပြောတာသူရေးတဲ့လို့မပြောနေတော့ဘူး။နော်။အဲ့တော့ဒီချောက်ကိုကျွန်တော်ပြောလို့ပါတယ်။မကွေးကဆက်စင်ဖို့စကား။ဇကိုင်းကဲမကွေးနော်။ဇိုင်းကပြည်သူကဝင်းတက်ဘူးအပီရန်တေဟာတိုက်ခတ်လို့စိတ်အမြင်ဆုံးရှိတော်လဲ။ပြည်သူရဲ့လူတန်းမှုကုညီမှုထောက်ပံ့မှုတွေဟာလက်ကြားယူနေတဲ့အိဆာနေရဲ့နောက်တစ်ခုကလက်နက်လူလူခေရအကြီးကတော့လက်နက်ခေရကိစ္စပဲအင်မတန်လိုအပ်ချက်ရှိနေတဲ့အတွက်ကျွန်တော်တို့ဇတိုင်းကိုဒီပွဲမှာဒီတစ်ခေါက်မှာကျွန်တော်အာယုံဆက်ပြီးဆောင်ရွက်မဲ့အစီအမံတွေလည်းကျွန်တော်စဉ်းစားနေပါအဲ့တော့ပြည်သူကိုပြည်သူဝယ်ပြီးတဲ့လက်နက်ကင်ပြီးပြည်သူကိုအနိုင်ကျင့်တဲ့လုပ်ရများကိုပြင်းပြင်းထန်ထန်စန့်ကျင်တိုက်ဖြတ်ဖို့ကျွန်တော်တို့တောင်းဆိုပါတယ်နောက်တရုတ်နဲ့ကြောင်းပြတဲ့အာနာဆွန့်မှုကိုအာနာဆွန့်ကြီးဂျာပြအစိုးရဂျာကာလာဘာညာကော်မတီတော့တော့ခုခုပေါ့အဲ့ဒီလမ်းကြောင်းလေးဝင်မလားတင်းကန်ပြီးတော့မင်းအာနာမဆွန့်နိုင်ဘူးကွာငါလုံးချင်ရလုံးမယ်ဆိုတော့အချုံးလေးဆက်သွားမလားအဲ့ဒီအခင်ချင်းတဲ့ခုနောက်တစ်ခုကအမ်ပီယာဒီလာကနော်ကျွန်တော်ဗီဒီယိုပေါင်းတက်ပြီကျွန်တော်အထူးသတိအထူးသတိပြီးလို့တာကမရယာစင်ကူပတိန်ကြီးပင်နေကြီးဒီစစ်ဦးနေစေဦးမန္တလေးတိုင်းအဆက်ကိုရောက်နေတာဖြစ်တဲ့အတွက်ဝိုင်းဝင်းပိတ်ဆို့လို့ခရီးထားပြီးပါစေဦးမချွတ်ဘူးစေဦးမချွတ်ဘူးတတိပေးပြန်စအရေးကြီးလို့အဲ့တော့အိန္ဒိယနိုင်ငံဖြစ်တဲ့တရုတ်နိုင်ငံရဲ့ policy ကစားကွက်အောက်မှာညံတက်တက်နဲ့အတူအစုပ်အဖိအဖို့ကစားနိုင်ဘူးစေနိုင်ငံကြီးမပြတ်လည်လာတုံ့တက်ဘူးစေခင်းချင်းနိုင်ငံအချင်းခင်းချင်းကိုအတွဲဆက်အမိဘူးမန္တလေးကိုဝင်ကျင်ခဲ့ရင်ဘုရားစင်မဲ့တော့ရင်စေမြောက်ပါမန္တလေးကိုဝင်နေဆိုမဝင်ရင်မန္တလေးတမျိုးလုံးကလူလူကိုနိုင်ငံကြီးကဆွဲဆွာကြွဘူးဒီချက်တွေအဓိကတတိကပ်ပြီးအမေရိကန်ပြည်ရဲ့ပါဝင်ပြည်ရဲ့ပူပေါင်းတက်တယ်ရှမ်းမန်းမန္တလေးတိုင်းဆက်ရောက်နေတဲ့တက်ကျွန်တော်အထူးပြောကြားလို့ပါတယ်ကဲဒါလေးကတော့
ဆရာလေးမြေကျော်ပြီးတော့ file ဖြစ်ပါရယ်เนาะအဲ့တော့ shaman system နဲ့ပတ်သက်ပြီးတော့ပြောစရာရှိတာတွေပြောတယ် 3 piece ရှိ 3 piece ထားတဲ့ video file ဖြစ်ပါရယ်เนาะအဲ့တော့အခုတစ်ဆက်ခဲ့တာကတော့ရေဘော်ရှန်လီရဲ့ဆရာလေးမြေကျော် video ဖြစ်ပါရယ်เนาะအဲ့တော့ဘာဖြစ်ပြောဒီကျော်ရဲ့ဇီဝကတော့ဒီဘုံချင်းဘုံကလွတ်မြောက်သွားတယ်ဆိုတဲ့သတင်းလေးကတော့တော်တော်လေးကိုသတင်းကောင်းလို့ပြောမှာပေါ့เนาะအစိုးရနဲ့အကောင်းပေါ့เนาะဟုတ်ကဲ့နောက်ထပ်ပေါ့เนาะဘယ်လိုသတင်းတွေဘယ်လိုမျိုးသတင်းကောင်းတွေတက်လာမလဲဆိုတာပေါ့เนาะစောင့်ကြည့်နေကျွန်နောက်ထပ် video တော့ကျွန်တော်ပြန်ပြီးတွေ့ကြမယ်เนาะဟုတ်ကဲ့ဒီ video လည်းအစအဆုံးကြည့်ပေးတာအတူပဲကျေးဇူးတင်ပါတယ်ခင်ဗျာ